Yani tadanado na tong aya lisa legu kota tagari ta tong to ya chopsen na kune utu keimana wila yadi na nagula bi yo ngaye ne nia ngaya ngundai uta tong miyo ne shwe tan lwen kumbani la habie tama tabin do miya nai tama dana alu shen tia turma mni soda dara ute uwe တရားဓမ္မသင်္ကေတိတိဓမ္မသင်္ကေတောနိသာသမိမြေမြေတစုတို့ဤကုသိုလ်စေရနာမိဇ္ဇအလုရှင်တိတိဘလူပီကုံပဏီဥသိန်းထွန်းတော်ပြပြွသွဲမိသားစုတို့ဤကုသိုလ်မင်္ဂလာတရားဝဲနောက်ခံလူရှင်ခန်းနဲ့ကုံပဏီမိသားစုတို့ဤကုသိုလ်မင်္ဂလာတရားဝဲဖြစ်မြအောင်ရွတ်ဆောင်ကြွပန်းရသည့်အလုံးသောအကျိုးဆောင်တို့ဤကုသိုလ်မင်္ဂလာခါတော်၌ဟောကြားအပ်သည့်သုဒ္ဒနာပိတကာ ထုတ်တကနိကေသုတ္တနိပ္ပပါဠိတော်အဋ္ဌကထာဘာဝင်တိအဋ္ဌကနိပ္ပကာမသုတ္တံဓမ္မဒေသနာယနေ့ဘုန်းကြီးတို့ဟောနာကြီးညိုကြမှာကာမသုတ္တံတရားဘာတရားလဲအဲ့ဒီတရားတော့ရဲ့မှတ်သားလွယ်အောင်မြန်မာနာမည်ပေးရမည်ဆိုပါက ยาโรกะไสตันตติปทานภิญญ์เญ็งเสมีเตยายาโรกะไสตันตติปทานภิญญ์เญ็งเสมีบาเดละเอ้อะนี่တော့มหาตริปทานทุฏฐันตะคูลงตัญญะเดเนี่ยปี้อ่องเบลุมะมโหနိုင်มาဘူး အဲ့ဒီထဲကဘုန်းကြီးတို့ဒကာတော်မများမှတ်သားလွယ်အောင်နှစ်နာရီခွင်ကြနားလဲနိုင်မဲ့သုတ္တန်တစ်ခုကိုထုံနှုတ်ပြီးတော့ဘုန်းကြီးတို့ကမဟာသတိပဋ္ဌာန်ဂုံကြီးပြတဲ့ကာမသုတ္တံအဲ့ဒါကိုအာယုံယူချရအောင်တဲ့ဒါကြောင့်အေယုံမေတ္တတာဧကံသမယံဘဂဝါကုရုသူဝိဟရတိ ကမ္မသတ္တမနမကုရုဏာနေကမောတတရာခောဘဂဝါဘေကုဟာမန္တေတိဘေကောတိပရဟန္တေတိတေဘေကုဘဂဝတောပစ္ဆသောတောမဂဝါဧတတောသာလို့ရှင်းမင်းထောက်မီရှင်းအာနန္ဒကုရုမြတ်ကြီးကမဟာသတိပဋ္ဌာန်သုတ်တန်တော်ကြီးရဲ့ဂုံကြီးများကိုနှောင်းခဲ့လူသားတို့လူများတို့ မတ္တချင်းညိုနိုင်အောင်ရဲ့လို့တန်ရီတပွဲရေးတာမတ္တန်တင်ထားခဲ့ပါတယ်အေခါရမဘုန်းကြီးတို့ရဲ့ဂေါတမရှင်တော်မြတ်ဘုရားသက်တော်တိကြာကာလတုန်းကဝေသာလေးရာသီယောသာဝတိအာလဝိကောသာမိတက္ကပကအင်္ဂမကရဂုရုမေဆာတိုင်းကြီးပြမအသွဲသွဲတွင်ကုရုတိုင်အဝင်းအပါကမ္မသတ္တမဆိုတဲ့ဤကုံးရွာကြီးမှာတရင်သုံးစံမျိုးနေတော်မူခဲ့ပါတယ်အဲ့ဒီအခါယဟန်ပရိသတ်ယဟန်မပရိသတ်မြို့သာပရိသတ်မြို့သမီးပရိသတ်
tadi petan daya hoja do muke pada de pada ya tadi petan daya alun ne life de daya dari mahore kare hujiru kaya kaya nubati wiharadi ada bidam zano tadi mawini ya loge beja do manata wirana du wirana nubati wiharadi ada bidam zano tadi mawini ya loge beja do manata seide seita nubati wiharadi ada bidam zano tadi mawini ya loge beja do manata Dhamme tu dhammanubhati viharati adabhi dhamsa no tadi ma viniya loke vaiccha dhamana tandi lo tadi patthaniya lebhagu hojyage dhagu tamhai vain aushi ananaga madhante piro tanyari tapwa tauta abhidhamadwe go madhante thage pare dhamme mhyaswamiyaga kurutai kamata dhamma yuvamma Tadi petani ya baca hoya pada le
တရားသောနေရာဌာနတွေမဟုတ်ဘူးလားလို့မိမယ်ဆိုရင်တော့မြတ်စွာဘုရားတတိပဋ္ဌာန်မဟုတ်တဲ့နေရာရဲ့လို့မရှိပါဘူးဘာကြောင့်လဲဆိုရင်ဒီတတိပဋ္ဌာန်တရားအတုံကျင်ပွားမှသရဝတွေရဲ့လိုလားတဲ့ငြိမ်းချမ်းမှုနိဗ္ဗာန်ဆိုတာရမှာပါမနေ့ကဘုန်းကြီးတို့ပြောခဲ့ပြီတရားကြီးတော်နောင်တော့ဓမ္မဂရိကဆရာတော်တို့လည်းဟောပေါ်တာဘုန်းကြီးတို့ပြိဿအတိပါပဲ အဲ့တော့ဒီနေရာဌာနမှာဘာကြောင့်ကုရုတ္တကာမသဓမ္မယွာမဟောခဲ့တယ်လဲဆိုရင်သာသမိညိစနာပရိစတသောပရိသဘဂတိယာဝတတိပဋ္ဌာနဘာဝနာနိယောဂမနိယုတ်တဝိဟရတိဟေကုရုတ္တကာမသဓမ္မယွာတတိပဋ္ဌာန်ဟောရခြင်းအကြောင်းမြတ်သကားကသာသမိညိစနာပရိ အဲ့ဒီကုရုတ္တကမ္မသတ္တမဆိုတဲ့နေကုံယွာ၌စဒါသောပရိသပရိသလေးမျိုးတို့သည်ဝါယဟံပရိသဘေကုဏီပရိသမြို့သားလူဟောကြောင့်ပရိသမြို့သမီးလူဟောကြောင့်မပရိသတို့သည်ဘဂတိယဝသူရဘာကမ္မနိုင်မဲ့တွမညွတ်မချုပ်ပင်ကိုသဘောအဖြင့်သာလင်တတိပဋ္ဌာနဘာဝနာနုယောဂမနုယုတ်တာ တတိပဋ္ဌာန်တရားလက်ကင်ထားခြင်းနဲ့ရှင်ညကုန်သည်ဝါတတိပဋ္ဌာန်တရားလက်ဆွဲကြကုန်သည်ဟုတ်တော်ပြည့်ဝေဝီရန္တိမုတ်ချမသွေနေကြလေကုန်တတိအေးဘုန်းကြီးတို့လောကသဘောနဲ့ပြောရရင်သူနေရာသူပေါ့လေ သုံးစွဲထားတဲ့ဝတ္ထုပစ္စည်းများကိုတဲ့သေယူပြီးတော့ရောင်းချကြတယ်အခုလည်းဗုဒ္ဓမြတ်စွာကတတိပဏ္ဏိဟကိုအေမတန်လေးစားချတဲ့ကုရုတ္တကမ္မသတ္တမယွာမှာဟောတယ်လို့ရှင်အာနန္ဒာကမှတ်တမ်းပြုခဲ့ပါတယ်ဘယ်လိုလဲလို့ဆိုရင်ဖြင့်အဲဒီကုရုတ္တကမ္မသတ္တမယသူယသာတွေဟာ အန္တမသောဓာသကမ္မကရာပရိစ္ဆနာပိတ္တိပဋ္ဌာနဘာဝနာနုယောဂမနုယုတ်တာဝိဟရဏီအောက်တိဇောဂုံဂုံပြောရမယ်ဆိုရင်ကျွန်မှုလို့ရှိကံတရိုင်းမှာအဲ့ဒီလိုပုဂ္ဂိုလ်တော်သောမတတိပဋ္ဌာန်တရားလက်ကင်ထားရတဲ့ဗာတရားလက်ကင်ထားဒါမျိုးသားဘက်က နောင်မျိုးသမီးဘက်ကကြတော့ပြကတိဋ္ဌသုတ္တကန္နနာဌာနတိလူပိနိရထကကထာနာမနဘဝတတိအောင်ဒီဇုံကုံကုံမြို့ရမယ်ဆိုရင်တို့အမျိုးသမီးတို့တဘာဝဟုကအဝအစာအေးအပြောအပါအဲ့ဒါတွေကိုသာစိတ်ဝင်စားကြတယ်တဲ့ဒါပေမဲ့လို့ကမ္မသတ္တမယသူယွာသူကလေးတွေက အဝအကြောင်းစားကြောင်းပြောပါကြောင်းဘာမှမပြောကြဘူးတဲ့အဲ့တော့ဥရကတိဋ္ဌရေချိုးစိတ်သုဒ္ဓကန္နနာဌာနဘိုင်းငင်ခြေဝင်ရအခုကြီးဆိုရင်ရှင်လေးခုံတို့ပေါ်လီအလုံယုံတို့မြို့သမီးပေါ်တဲ့နေရာတွေအဲ့ဒီနေရာတွေမှာမြို့သမီးတွေကနိရထကကထာနာမှာ အညုမပြည့်ချင်းနေတော့ပြီးပြောက်ပြောက်ရောက်တရရာဆိုတဲ့စကားကိုနာပဝတ္တတိမဖြစ်စေပါတတိပဋ္ဌာနာပိတယုတ္တမေဝတတိပဋ္ဌာနေစံွှဲသောစကားကိုသာလင်ကထင်တီကောင်းစွာမသွေပြောကြကြလေကုန်တတိအေးအမျိုးသမီးပိုင်ဆိုင်ရာကလည်းပဲ အိုအစာပြောပါဆိုတာလားဥစားမပေးပဲနဲ့တတိပဋ္ဌာန်တရားသာဥစားပေးကြတယ်။ဘာဥစားပေးတော့အေးဒါကြောင့်ဘုန်းကြီးတို့မြန်မာနိုင်ငံကြီးမှာလည်းပဲဘုရားသာသနာတော်ကြီးအင်မတန်ထွန်းလဲကြနိုင်ငံကောင်းကောင်းများနဲ့တိုင်းနယ်ပြည်နယ်အရရတို့မှာဂဏိဓမ္မသဘေနဲ့ချိန်ချိန်တဲဆိုပြီးတော့ရှင်ရင်ကျင်းပါကြ။ဒါကြောင့်ဘုန်းကြီးကလည်းကုရုတိုင်းအသွင် ဖြစ်စေခြင်းလို့ရွှေသန်လွင်ကုမ္မဏီမှာဘုန်းကြီးတို့ဓမ္မသဘေမှာအဲ့ဒါတတိပဋ္ဌာန်တရားပနဲ့ချပေးခဲ့တာပါအဲ့တော့တဲ့စတိုရီဆိုတဲ့ပုံပြင်လေးသဖွယ်ပေါ့လေအဲ့ဒီမှာပြောခဲ့
ตองยาตุเนี่ยเหมี่ยวยาตุก็เลยโดสงญาได้อาการอัมมะดงกะตะรันตริปะทานามนาติกะโรติติปุพพิไม่ช่วยตะไงเนี่ยเตมะตริปะทานเนี่ยกูณะลงตื่นเสียญญ์ชุมาอยู่นิบาตะเลยไอ้นี่เราไม่ขันยะเตมโยตมิเลยกะนะเก็งสีติไอ้วะระติเสมะเยตริปะทาโจรังงานะจาตองมะจามิปุมะจาปุปุอัตถุพุนิเนตาตามะจาปุปุ อะริโรမျောတဲ့အခါကျတော့မှဟိုနှုတ်ဆက်တဲ့မြို့သမီးလေးကပြန်မျောတယ်ဒေရာတုတဝစီဝိတံဇီဝမာနာပိတောမတာတရိတာတိတဲ့ဟောဒေရာတုတဝစီဝိတံတဝသတိပဋ္ဌာန်တရားအာမထုတ်သေးတော့တဲ့ဇီဝတံသက်ရှင်ရခြင်းဒီကဒေရာတုဆက်ချုပ်ဖွဲ့ကြီးပါလားဟာဘုရားပွင့်ရခဲ့လူဖြစ်တဲ့အခါ เนตติปทานเนี่ยกูไม่เล่ละไม่ไล่สาวุโซยเนี่ยอัตถะเสียเจ้าฮะสัจจุภเวเป็นอลกาเวตัมภูไม่ရှိဘူးလို့ဆိုလို့ဒီชีวมานาปิตုံมัตตะตริตาติเอเยชิมาตုံตติปทานเนี่ยอามะทุเตตอตินดิชีวมานาปิอัตถะชีเวนี่ต้องแลเป็นมัตตะตริตาหลูเตเนี่ยอดุรุเว เอตริปทานเนี่ยอามะทุเตยเนี่ยยุ่ยๆวินเลถั่วเลเปญอัตถะศีลนี่ต้องแล้วเป็นกุโลเตยะตวยยานะปิรมะผิดปอลุหลูเตเนี่ยอดุรุเวมะตะกะตุเตกาวตริตะกะตุล่ะเอ้าล่ะเจ้าพ่อนี่อ่ะมะตามะริมะตามะริเผอรอชั่วอ่ะนาชะจะกานามะเลเกนเนาะตะโลปออะกูจ้ะรอจีศีอานันนาโกไรงะ ไดยาอิตะเผ่ปิ๊บไปแล้วท้าแก่เด้เอ้อตริปทานเนี่ยอ้าไม่ทุเตยหลูเตเนี่ยอดุรุเวตริปทานเนี่ยอ้าไม่ทุเตยได้อย่างพ่อนี่ตัวปริตัตติเส้นตันจี้ถั่วตุ๊ดแต่เมียนมาเด้นักงานเนาะเมียนมาเด้ลูမျိုးเมียนมาเด้อမျိုးသားမျိုးသမီးดิผิดเสียจินลูกพ่อนี่ก็สะกะลงเลนั้นเนี่ยคัดสะสะกะเลเนี่ยเปล่า ဘုန်းကြီးတို့ကရွှေဘုသားဆိုတော့တဲ့ထိုးပဲပြောတတ်တယ်။ဂိုင်းထားအဲဒီမှာကြီးကာမတ္တဓမ္မနေကုံရွာသူကလေးတွေတဦးနဲ့တဦးတွေ့တဲ့အခါမှာတတိပဋ္ဌာန်နဲ့နှုတ်ဆက်တယ်။ဟောတပတ်ကအမတုတ်သေးဘူးဆိုရင်ဒီဘက်ကလေအာဒီရာတုတဝအဇီဝေတံနဲ့တင့်ရဲ့သက်ရှင်ရခြင်းကအလကအသက်ရှင်ရခြင်းကိုအကအခောက်ဖြစ်သောအသက်ရှင်ရခြင်းပဲ ชีวามานะปิโตมตตริตาตินิอัตถะศีลนี้ต้องแลเวหลูเตเนอดุรุเวหลูเตยาปะมะก้องจูมะปุ่นายนะโลตัตติปะทาอามะทุตุมาแลกุโซรวยยานะณีเดมหาทานิปุณะเอวะมะกะติติงาเนต่วยเดนอกดีโลเตยะแลโลงะตองจูมะณีไล่ปะเนยะโลสาตารอตัตติปะทาเนองค์ขันธ์นาเปติ ตติปทานเลบะตินไปไล่เดบะตินไปไล่ไกสุจิโกอมุยะผิดไตมามันซวมัยยะมีโกอมุอยะผิดไตมามันซวมัยยะมีเอกายหะกะโกอนุกะเจญญ์ทัตตะภะมังคะกะมะปะมะละตะเลสาศีณ์หนอสัสสะอ๋อ တတိကအောင်းမေမယမုပ္ပထာနပြာဌာနအဲ့တော့ကာယနုပတ္တနာတတိပဋ္ဌာထောတာကိုအမူယာဖြစ်တိုင်းဖြစ်တိုင်းရှုမှတ်ထားကိုကာယနုပတ္တနာတတိပဋ္ဌာခေါ်တယ်ကာယဆိုတာကထက်တကူဆာမြမအောက်တကူခြေပြအတိအောက်တကူခြေပြမှာထက်တကူဆာမြတိကာယလို့ခေါ်သည်အရကတော့ကိုတဲ့ဗါတယ်လေအဲ့ဒီမှာတဲ့ ဖြစ်တိုင်းဖြစ်တိုင်းဆိုတာလေးသိထားပါဘာကိုတော့မမဲ့ဘာကိုတော့မမှားရဘူးလို့ဒါလို့မပြောဘူးသူဖြစ်ခြင်းအဖြစ်ပေါ်လိမ့်မယ်တဘာဝတတ္တိလမ်းရွှင်လာတပါလားအဲ့ဒီဖြစ်ပေါ်တာကိုမိမိတို့ကတတိကလေးနဲ့ကပ်ပြီးတော့ရှုမှတ်ထားဟူကာယနုပတ္တနာတတိပဋ္ဌာဟုတ်ပါလားပြိဿကိုင်းစုကောင်းစုလပ်ပါဝေဒနာပောဓမယမိ ကောင်းစွန်လပ်ပါဝေဒနာပောဓမယမိ
เอ๊ะเมจิกานากานาก้องกาเลยากาขานาโกกาไสกะเวรณาเยเมผ่าขันหาไอ้6မျိုးရှိပါအရာမျိုးမျိုးယမြင်အားကြာယနာယဆာယထိတိယအကြံတိယကခန်းစားမှုเวรณาအတက်ပေါက်လာအဲ့ဒါကြောင့်ねဒီเวรณาတွေပေါ်လာသမျှကိုလည်းပဲဘုန်းကြီးတို့ဒကာမများကသူ့ဖြစ်စဉ်အတိုင်းဆိုပြီးတော့ရှုမှတ်ရမယ် ရှိရတာခံစားတော့ဒုက္ခဝေဒနာချမ်းသာတာခံစားတော့ဒုက္ခဝေဒနာအလယ်လခံစားတော့ဥပေက္ခဝေဒနာတဲ့ဒါကြောင့်မျက်စိကခံစားတဲ့အခါမှာကောင်းခြင်းမကောင်းခြင်းအလယ်လခံစားခြင်း၃မျိုးနာကကြာလို့ခံစားတဲ့အခါမှာလည်းပဲ၃မျိုးဒါကြောင့်၆၃၄၁၈ဒါအရင်ညုပ်ပြောတယ် တကယ်ဝေဒနာကိုရနိုင်တဲ့နည်းနဲ့စိတ်ပြလိုက်မယ်ဆိုရင်ဝေဒနာရချောချစ်ရှိပါသို့တော့အချင်းညုတ်ကတော့ဘာပဲဖြစ်လာလာဖြစ်ပေါ်တဲ့ခံစားမှုထင်ရှားရင်အပူနာနဲ့ထုံနဲ့ကြိုက်တဲ့တွင်ပူတဲ့နာတဲ့ထုံနဲ့ကြိုက်တဲ့အေးခန္ဓာကိုယ်ပေါ်ပါအေးကြည့်လင်းပြီးတော့နေလဲချမ်းသာတယ်ချမ်းသာတယ်အာတမမဟုတ်ရှင်းရဲ့နဲ့အဲချမ်းသာနဲ့ရှင်းရဲ့ ဘာမှမတင်စားဘူးဆိုရင်အဲ့ဒါကိုတော့ဥပေက္ခအလဲအလတ်သဘောပေါ့ဒါလေးကိုလည်းကိုယ်ခန္ဓာဖြစ်ပေါ်ထင်ရှားရင်ရှုမရမယ်နောက်တကူစိတ်တ ानु ပါဒနာတတိပဋ္ဌာန်ဆိုလိုက်စိတ်အမှုအရာဖြစ်တိုင်းမှမှန်စွာမှတ်ရမည်စိတ်အမှုအရာဖြစ်တိုင်းမှမှန်စွာမှတ်ရမည် သူကအလုံးဆိုင်တဲ့စိတ်ဆိုတဲ့စကားလေးတစ်လုံးပဲပြောတာကောင်းတဲ့စိတ်မကောင်းတဲ့စိတ်မခွဲခြားဘူးအဲ့တော့ဘုန်းကြီးတို့ဒကာတော်မများသိထားရမှာကောင်းကောင်းမကောင်းကောင်းပဲအာယုန်နဲ့ဆုံတဲ့အခါမှာစိတ်ဆိုတာဖြစ်တယ်အာယုန်မရှိပဲစိတ်ဟာဖြစ်လို့မရဘူးမြင်စရာမရှိပဲမြင်သိစိတ်ဖြစ်နိုင်မလားကြားစရာမရှိပဲကြားသိစိတ် သောတုဏ္ဏံကြာမရှိပဲနံသိစိတ်မဖြစ်နိုင်မှုစာကြာမရှိပဲစာသိစိတ်မဖြစ်နိုင်မှုခြေကြာအာယုံမရှိပဲနဲ့ကြံသိစိတ်မဖြစ်နိုင်မှုစိတ်ဆိုတာအာယုံရှိမှဖြစ်တယ်စိတ်ဆိုတာအေးဒါကြောင့်အာယုံအားလျော်စွာအာယုံကလည်းဘုန်းကြီးတို့ပါဠိလိုရူပါယုံတတ္တာယုံကာနာဝရတာဥပ္ပါယုံဓမ္မယုံ အရာမျိုးပြောတော့မြင်ကြာမျိုးရှုံကြာကြာမျိုးဂျုံနာကြာမျိုးဂျုံစားကြာမျိုးဂျုံထိကြာမျိုးဂျုံကြံသိကြာမျိုးဂျုံအာယုန်၆ပါးအာယုန်မနပါအဲ့ဒီအာယုန်၆ပါးဖြစ်မှာအေးမြင်သိစိတ်ကြာသိစိတ်နာသိစိတ်စားသိစိတ်ထိသိစိတ်ကြံသိစိတ်ဖြစ်တယ်အာယုန်မရှိပဲစိတ်ပဲလို့မှမဖြစ်နိုင်ဒါကြောင့်စိတ်စိတ်အတိုင်းထားဆိုတဲ့ဝါဒသည်ဗုဒ္ဓကျမ်းစာဘုရားဟောတဲ့မညီဘူးဆိုပြီးတော့ဆုံးဖြတ
Kukuku kong cek di poya melu tamma lu le maya babu. Ya babu la. Eh puru jenjura kong makong. Eh lah weh ni lah. Kang kong nabji cimbi makong nabji cimbi. Pamai cimbi esara eri pshimpo la le kong mu makong mu seye suko shumma. Wibadana nyabi lo tot ababji ngabati la tawara lo me. Dagaraga bie lo ba dota ane tua me. Anaga bie lo ba dota lo wa nye me. Yana bie me lo ba dota mo asasi de te tau ngaya kili dari ago nye me. Tu esene tu po. Hobala ta yau sei amu eya. Tie dai ma. Manswa maya mi. Sei mu eya. Tie dai ma. Manjwa maya mi Kukana sisa biro thai Eri khana ga pshipora liri Chini sa cha tiya mamu Era ku tatikali ne kabiro Alojin lojin alojin Amalojin lojimu Toda pshiro toda pshite Toda pshite Toda mpshiro toda mpshibu Sati pshit Ku sikku adi zhome Eri pshipora ga sikku shuma Nauta ku dhamma nubadana tadi patane Era garo kaya wirana saida si tongu ga cuena hamanemia dama sule tabote yare twema sulai tabote ya shiponya paisha mayami tabote ya shiponya
ပိုင်ချမယမိအဲ့ဒီမှာတဲ့သဘောတရားဆိုတာကာယဝရဏစိတ်တာရှင်းသုံးကွွဲ့နာမှန်သမျှတော့အလိုသဘောတရားတဲ့အတွင်းလိုက်ပါအေးအဲ့ဒီလိုဆိုပြီးတော့နှုတ်ဆက်တဲ့အမျိုးသမီးလေးကတတိပဋ္ဌာန်၄ပါးသင်ပြပေးလိုက်နောက်နဲ့မြတ်မကြမီသူရဏဘူးဆုံးရပြန်တော့ ထုံးစံတိုင်အမတ်တော်ကတရံတတိပဒနာမနာတိကရောမိတိပုစီမိတ်ဆွေတန်ခဲ့ခြင်းသင်္ဘတတိတံကိုအာထုံ၄ပါးတည်းလို့မိတဲ့အခါခொနကတတိပဒန်၄ပါးသင်ယူသွားတဲ့မြို့သမီးကအေအဟံအတုကနာမတတိပဒနာမနာတိကရောမိတိဝရတိငါတို့လီကာယဓမ္မမှုဝေဒနာဓမ္မမှုစိတ်တဓမ္မမှုဓမ္မ အဲ့ဒီလေးမျိုးတည်းကတခုခုတော့ငါပြန်ကြွညွှန်းကျင်နေနိုင်နေနေအေးရှုမှတ်နိုင်ပြီဘွားများနိုင်ပြီအာထုံနိုင်ပြီလို့ပြန်ပြောလိုက်တဲ့အခါခொနကသတိပဋ္ဌာန်၄ပါးသင်ပေးလိုက်တဲ့အမျိုးသမီးလေးကရှိကျူးစကားသုံးခုပြောတယ်ရှိကျူးစကားပဏကုံတဝါဇိဝေတံသူဇိဝေတာတောနာမမနုဿတ္တံဗတ္တာ တဝါသတိပဋ္ဌာန်တရားအာထုတ်ပြီးသောသေအေဇီဝိတံသက်ရှင်အခြင်းဒီကသူဇီဝိတံကောင်းစွာမသွေကောင်းသောအသက်ရှင်ခြင်းမိပါပေတည်းယခုနသတိပဋ္ဌာန်အာမထုတ်ခင်ကတော့ဒီရတ္ထတဝါဇီဝိတံသစ်အသက်ရှင်ရခြင်းဟာဆက်စုပ်ဖွဲ့ကြီးပဲအလကားပဲတဲ့ဟော အခုတတိပဋ္ဌာန်တရားတို့တော်တော်ဝါဇီဝိတံသူဇီဝိတံသိရင်အသက်ရှင်ရခြင်းဟာကောင်းသောအသက်ရှင်ရခြင်းတန်မိုးရှိသောအသက်ရှင်ခြင်းမြင့်မြတ်သောအသက်ရှင်ခြင်းဖြစ်တယ်။ဒါကြောင့်မြတ်စွာဘုရားကဓမ္မပရမာလီအပုပ်ပေါင်းများစွာဂါထာတွေနဲ့ဆိုပြီးတော့ဟောကြားတော်မူတယ်။အနစ်တရားသက်ရှိကြလက်ခေမအမတ္တမမြင်ရသောဘဝဤဇာတမမြတ်ဘူး วิปัตตนาฉิปาฤเลียมัสสุญญาจักขุเปตุวะเลียมัสสุญญาจักขุเปตุวะเอกันเนระวังวยวิปัมเมทัตเตยะมะเลนตัชชิเจงะลุเมตาสวะมัตถลาหุพุทธะพะยะโหเมญจาติเตยะละมะลุจะจินะลุบุญญิโรโหติวิระกะเมงโกเสียรอพะยายีมะกะอะมะสะกะมะมะสะกะตวาภิณะละออยิตาทาเกบะ ယောဇာဝတ္တနာဇီဝေအပ္ပသဥရိယဘေယဧကံဇီဝိတာသေယောပတ္တတောဥရိယဘေယအနစ်တရာရှင်နေအောင်တော့ယုံနာလို့ရဖြစ်အပြည့်ပေါ်မှုပြောင်းမှုမမြင်မသိရသေးရင်အဲ့ဒီအသက်ဟာအလကအသက်ရှင်ရခြင်းပဲတဲ့တဏိတရားတမနာတပိစနာပြန်ခရာဆိုတာလိုပဲအေးတတိပဏ္ဏလေးပါးနဲ့ယုံနာလို့ရပေါ်ပြောင်းဖြစ်ပြကုမြင်ရမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့အသက်ရှင်ရခြင်းဟာတန်မိုးရှိသောအသက်ရှင်ရခြင်
เอราวะสิงห์ชุบไล่တော့เลเลเจกบาตะไถมามาพะยาบ้าง24ชุบเว้ป่วนเน่ปุรุภาโรตรงละบ่พะยาผิดปู่ยาอิมตะมาขัดถ้าจังพะยาผิดอะเกลุผิดสงรีอากาลมากุกุกุตัมโมสิอัญชุบีโรณีจะบ่าหอบล่ะนอกตะกูอะบาเลตะวาจีวิดาตุจีวิดาโตนามามนุษย์ตัตตัมปัตตะเอเยชิมะ โดนามาตติปทานะยะอัธุปาวิสุโตติดีตาเลมนุษย์ตัตตันลุอภิเษตุปัตตานะมายอกติมีเลดออิมนุษย์ตัตตันปัตตานะมากองสวามะตเวลุอภิเษตผิดไปตะดีเอถ้าอย่างไอ้น้องตามุสีปวยไอ้ลောက်เน่တော့ lum apsim apsim tebu aw na gok ja ja ma chu ro sa u ro ma le ai naw ta mwe si ba yin shi de pi ro da na ti la tamara lou na yu ne le shi mawk tebu ma ni ga pyo ke bi da na ti la tamara lou ngan thong myo thi phaya ma pwet ne ta da na pa khe kha ma le shi de tarai san loka ma le shi de
ถ้าอย่างตริษานุไล่มันมีในเนี่ยวิปัตตนาธรรมตริปิฐานเตยอาตุปามะตาลินลุอัสสิဖြစ်တယ်ဟုတ်ကလားจัจจาตริฐาပြီးတော့ဘုန်းကြီးတို့ပြိဋ္ဌာကြိုးစားကြပါအဲဒါကြောင့်လူရှင်မိအောင်ပေါ့ဗျာလောကမျက်စိနာနာအင်္ဂါချင်းလည်းမျက်စိနေရဲ့အဲ့ဒီပုဂ္ဂိုလ်ကိုလူရှင်မမိဘူးဒုက္ခိတလို့ပြောဘူးလားအေးဘာဖြစ်လို့ရောအင်္ဂါချင်းလည်းမဆုံးလေလို့ အခုလည်းဘုရားပွင့်ရခဲ့လူပြည့်တဲ့ကတ္တနတိရသမထဝိပဿနာကုသိုလ်၄မျိုးမဆုံးသေးရင်အဲ့ဒီပုဂ္ဂိုလ်ဘယ်လိုခေါ်ရမလဲအဲဒုက္ခိတပဲပြန်စင်းစားသူအင်္ဂါတစ်ချက်လုံးနေတယ်တတိပဒံအာထုံမူဝိပဿနာအာထုံမူဆိုတဲ့အင်္ဂါတစ်ချက်လုံးနေတယ်ဗျာနောက်တကူအတဝဋ္ဌာယသမ္မသမ္ဗုဒ္ဓဥပ္ပန္နောအေယိရှင်မတဝတရားအာထုံပါပြီဆိုတော့သိဟိအာထာယလူနာနိဗ္ဗာန်သုံးနံသောချမ်းသာလို့ငါ ฉันตายะผู้ยะตัมมะตัมมุฑโฑเมตตวาพะยาติอุปันโนกองตวามะตวยผิดท้นบ่บอกดอมูลายะบาเวตติเฮ้ทีนี้มาจิไลตริปทาอัธุฏเตปุคคโกอตั่วพะยาป่วนอยู่นัดเด้เปียถ้าอย่างโซไลเลติเชกิ้ง တသိန်းကဘာတင်ချင်များပြဖရာဖြစ်လာဝိပဿနာတရားကျင်ပွားသူသာကိုယ်အတွက်ပွင့်ချမှာရှိပါဟုတ်တယ်လောကကြီးသွေးပြည့်တွေရွှမ်းပြီးတော့ယောဂဗျာနဲ့အိတ်ရတဲ့လဲနေသူအတွက်ဟိုကောင်းဆလာဟာအဓိပ္ပာယ်မရှိပါ သူတို့အဓိပ္ပာယ်ရှိမလားအဲ့ဒီလိုပဲဖယားပွင့်ရခင်အိမ်တော်သားမွေးရှိပွားဤဌာနတိရသမထလောက်နေုံမြနေတော့ဖယားဟာသူ့အတွက်အဓိပ္ပာယ်မရှိဘူးဌာနအတွက်ဖယားပွင့်လာတဲ့ကျင်ဖယားမပွင့်မိကဌာနရှိပြီးတာဒီဖယားသိခါကြသွားမှာပေါ့အေးသီလအတွက်ဖယားမပွင့်မိကရှိပြီးတာအဲ့ဒီသီလအတွက်ဆိုပြီးတော့ဒီဖယားပွင့်လာရင်ဘာထူးမှလဲသိခါကြသွားမှာပေါ့သမထတရားဖယားမပွင့်မိဥရကအာလာရ ရသေးတယ်တမဘာခုနပါရှိပါအတိဆိုပြီးတော့အထုံနိုင်ခဲ့တယ်။အေးအဲ့ဒါနဲ့တွင်လည်းပဲဖယားကနဂဝရှိပြီးသားအတွက်ဖယားကမပြောက်သေးဘူး။ဟောဝိပဿနာတရားကြတော့မှအေးဖယားကမြောက်တယ်ဗျာ။ဒါကြောင့်ကျမ်းမှာတန်ဆွမ်းသူများအတွက်သားလေဝေါကောင်းဆလာတို့ဒီအတိပဲရှိ။သွေးပြည်တွေရွှဲပြီးတော့အိတ်ရတဲ့လဲနေသူအတွက်ဝေါကောင်းဆလာဟာအတိပဲမရှိသလိုပဲ။ အခုလည်းပဲဖယားပွင့်ရခဲ့လူဖြစ်တဲ့ဘုဟာဝိပဿနာတရားသတိပဋ္ဌာန်တရားအာထုပ္ပါမဖယားပွင့်ယူနတ်မယ်။သူမှမဟုတ်ရင်သူ့အတွက်ဖယားဟာအဓိပ္ပာယ်မရှိပါဘူး။နားရှင်းမလား?ဂိုင်းတော်ပြီဗျာ။အဲ့ဒီလိုဆိုပြီးတော့သတိပဋ္ဌာန်တရား၄ပါးသင်ပေးပြီးတော့တယောက်တယောက်နှုတ်ဆက်ကြတယ်။ဒီတော့ဒီသတိပဋ္ဌာန်ရဲ့အကျိုးတရားတွေက ဘာလဲလို့ဆိုရင်တဲ့သောကပရိဝါဏံသာမဏေကမာယဒုက္ခဒေါမနသာနာအထင်ကမာယညာယသာဓိကမာယနိဗ္ဗာနသာတိစိကရိယာယတဲ့ဟောအကျိုးခုနပါးရှိအကျိုးဘယ်နှပါးလို့ခုနပါးတဲ့နာမတွေပါလို့စိတ်တဝိသုဒ္ဓိအားတဲ့စိတ်ရှင်ကျယ်မှုရှိရ ဒီတတိပဋ္ဌာန်တရားအာထုံးမှတခါတည်းတခုပြောင်းတခုပေါ်တခုပြောင်းတခုပေါ်အဟောင်းပြောင်းတော့အသစ်ပေါ်သည်ပေါ်တဲ့တရားဟောင်းဖြစ်သည်ဟောင်းလျက်အသစ်လျက်ပြောင်းဆက်ခါတီးအေးငါမဟုတ်နိုင်ယုတ်မှန်လေသည်လို့ပုံမှန်အမြင့်မှန်အနေအထရရသွားမယ်သို့မှမဟုတ်ရင်တတိပဋ္ဌာန်တရားအမတုံသေးသူငါတစ်ပါးယောက်ျားမိန်းမသဲဝိညာဉ်လေးပြလူနာပြမသတ္တဝါ ငါငါဥစ္စာငါငါသားငါသမီးငါစရင်းငါမြန်ငါယောက်ျားငါလင်ငါတိုင်ငါငါမြင့်ငါကျွင်ငါအိုးငါအိမ်ဟောဒီလိုအစွဲမှားတွေဖြစ်ပြီးတော့အေးသဗျာမုဒုဇရာယခိုးယူမှုအရိနရာလွန်ကျူးမှုဆိုတဲ့ကာမေသူမိစ္ဆာသာရာဟောဒီလိုပြစ်မှုတွေဖြစ်တာအမြင့်မှန်ရတဲ့ပုဂ္ဂိုလ်ကြတော့ပြစ်မှုမရှိတော့ဘူးတဲ့ဒါကြောင့်မရေတ္တာရဲ့ဓမ္မနဲ့တတ္တနာဝိသုဒ္ဓိယာ တဏ္ဍဝါတို့ရဲ့စိတ်အညစ်အကြေးကင်ဝေစေနိုင်တယ်တဲ့ဟောနောက်တစ်ခုပါလဲသောကပရိဒီဝါနန္ဒမနိကမာယဆွေမှုရွှေစိတ်မအေးခြင်းခေါ်တဲ့သောကအလိုလေးအမလေးတပြီးတော့ငိုကြွေးရတဲ့ပရိဒီဝါအဲ့ဒါတွေကိုလည်းငြိမ့်ပြောက်စေနိုင်တယ်
Dukha domna dana adhika maya Dukha kure mani kaya kumata tamu sinyerwe Domna da sidhya ma ane chaywe Simita tamu sinyerwe Chungye sinai nadari pata Yata adhika maya Ariya ma pogo ya sinai nadari pata Naiva na da tisi kriya ya Naiva ngumya mabyu nai nadari pata Ajo kona ba Ajo bana ba le Ekona babia tanya so seni aje kimwe seya so yebu swe ngujwe lopya ko se seye chomye eka ma wenya mia ma wune ba ho ajo bana bale ekona babia Tajo hari bimata nade ado yin logo dada aju tamiu de lube tinya logi ajo go bimata na masai mulu dalo dwa taja de cizangu se nyi ji kingwe se de so yin buze se mi yin toga nyi se de aluli malita ngujwe de beri de wa nyi se de gomi ro go se ye mu nyi se de se se ye mu nyi se de ariya me pogo ya se de nei pangwe ya se nai ne tajo ne dina ma bale Sadi tadi bata liba ha neiba ndwaya ta chau ni dola ta chau ni dola ta kuri dola ti tadi bata nga lwewe neiba nguta na di ta tama tana twa lume ya ubi ta tapi koro rube ta na biu neiba ai biu neiba ai biu biu lu biu ni ra ko so ye era ga inda ra tuwe wai to apsi na neiba ngu ai biu lu ya ra ta ra hi so bi ta ye ta na di ta tama tana neiba ngu me yau na mu Eragu poyi ru pia pia tata di tabu lure tama mimi ye turang lare pawa kana adagu tamu shishi adong biu ya yaume hau bila breda so zai nyi aje kinwe seya so ye bu swe ngujue lupia ko sai seya chomye eka ma wiya Miam mau biu neipa, dave na inyo dwi dave to, tadi bida mala, tadi bida lama lewe neipa ntuwa dia lan, namwa mesibu, nakwa mesibu dobre ta, era yo ika yeno me kore, era pali sabi neji ika gati, yena galam, me gaga lame, tapi lamo dada nakuku, pambi lo tase so taya dale, so yene. Hoyi lo pali tau ni ka pari ye na che se mien lo ane tua mien lan lo so ta bi na mua ma si uta lan ne ta psa ne ta kure be si de so de ane kuti ya me habala kai era ka hoyi lo ni ta a chi sa omi foundation bo au ka ma tau ta pi bo la bo nga eri de ma de to ka yau ni cha de bo na le me ya Era gu miya tsua biya ga ya tuwa ga shaitan tadi patam pi nyi semi de biya. Ida yong kama kami ya mana tadi kama dautan de biya. Era ka opa di kama dautan pelu pi lada le soye. Honyi ro shiro wo chau ne tawo ti ne shiro wo chau. E tawo ti ya nau tau ya ma shiro wo chau shiba. Eri ma bale e asira wati so de nye de kuka lebe chile e miare yene sise nere tango lada ma dwi ha eri asira wati so de mi yego yu biro ma sai jaba sai piu sa tauja elo sai piu sa tauja de ka muja ka yau do ponyi do tango ti miyo ga lebe shen pong na Jomai yo sama sai biu me ye lo ho le ton ni le palo ni le airo poyi lo miya tsua biya ga lebe jiro jau nga ni biro tawo di miyo be ku tanga lo miya chan yang nga pi swang nga jua airo swang nga jua le ka nau ba ga tanga so au paya ga sau miyo biro ni lo a shi nau tau miyo li ba miya lo no wi wai biro miya tsua biya chi lai Elo jinai de aka loga anu pinya tama miaga anu pinya miasi ne chi siwa yi tama miaga mali tabare kong oni yade siwa yi miasi ne chi de bo
ไม่ดีเหรอถ้าจะอยู่ศีลเสียมาดิซาตานี่ล่ะอนุปัญญาตมะเมียก็มีวามีอาเมงวยနိုင်ကိုပါမျက်ကြီးနဲ့ကြီးတယ်ဟုတ်တယ်ชีวายีตมะเมียก็ပါမျက်ကြီးနဲ့ကြီးတယ်တို့မြတ်ဗုဒ္ဓကြတော့လွတ်လိုက်ဖခင်ငင်းချမ်းကြီးပြီတူကဒါကြောင့်မြင်နဲ့မြင်ဝင်တိုင်းမှာယောက်ျားမိန်းမလူနာမိမသာတဝါသူကငင်းချမ်းကြီးမျက်စိနဲ့ကြည့်ဘာနဲ့ကြည့်တော့ เอออาจารย์คนน่ะก็เมฆานามะเด้จုံมยอสภาไส้ภูยะอ๋อแลทุ่นเนี่ยเด้ปุญนาโกหล่ําไปดอจิไล่เด้บ่งี้รู้ปกติเมฆจิเนี่ยบ่รู้เนาะญาณเมฆจิเนี่ยจิอ่ะเอ้ไอ้หลอจิเด้ขันโตตปัตติมกะตาอุปาณิเตยะอัตตะโตตปัตติมกะตาโตตปัตติมัยอุปาณิเตยะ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 จองก้าวญาติต่อท้าอุปังโกอัตตะญาณสักขุภิญาณเมฆลงเนี่ยจิสุเฉินเนี่ยเนี่ย လဲထုံနေတဲ့ပုံနာသောတာပန်ဖြစ်မယ်လို့မြတ်စွာဘုရားမြင်သိတော်မူပါတယ်။ဗာမျက်စိနဲ့အေးညာမျက်စိနဲ့ဗျာအဲ့လိုမြင်သိတော်မူတဲ့အခါကရာဘဝိတ္တိဒီပုံနာဘယ်တော့မှအဲ့ဒီမသောတာပန်ဖြစ်မလဲ။ကာလအကွာအဝေးကိုမြတ်စွာဘုရားပြန်စဉ်းစားတော်မူလိုက်။စာဓုမာသေရှင်နာတသိဝိနာတိသောကာဘိဘူတံ အေးခဏိမနောက်လေးလလွန်မြောက်တဲ့အခါအစီတော်တိမိဟေတိုက်စားပြီးတော့ဂျုံမယောစပါးတွေပြည့်စည်လိုက်မယ်အဲ့ဒီအခါဒီပုံနာလေးမရတော့သောကအကြီးအကျယ်ရောက်လိုက်မယ်အဲ့ဒီလိုဆိုရင်မှုဆွေစိမ့်မအင်းနေတဲ့အခါငါဘုရားတရားဟောခြင်းဖြင့်သူတို့နားဝင်ပြီးတော့တရားတွေကျင့်သုံးလို့အတုရှုမှတ်ခြင်းဖြင့်သောတာပန်ဖြစ်လိုက်မယ်တယ်လို့မြင်သိတော့ဗန္ဓလကြာမှာ โลกะหลุตาดิถือหิอมลี40จีตองสรบะหล่าตละเยป้องต้องเด็ดสรอ34ลีมลีเฮนออามกุละยะตอบีนับเป็นงานจะฮ้องกูฮ้องไม่ไปรอตะกระเดมาเวดิอ่ะลูกุสึกโตสนิทาเต็ดโตเด้ลีน34เอ้เยป้องตัยหะ20จามะตอดาบันผิดเมสรอ အားတဲ့အဝေးကြီးလူသေးတာပဲအီအီတက်တာတာမန်လူသားတွေတော့နေဥမှာပဲသို့တော့ဘုရားမနေတာဘူးပြိတ္တာဘာကြောင့်လဲတွင်ပြမနာသာယေနာနာရူရှိကပြမနာနာမနာနာရူရှိကသူကပုံနာလူမျိုးတွေအဲ့ပုံနာလူမျိုးဆိုတာကသိပ်ပြီးတော့အယူကိုစိုက်လိုက်မတ်တာအစွဲသန်နေတဲ့အဲ့ဒါကြောင့်လောကပြောကြတဲ့ခင်ယာဆွေမျိုး မယဟင်္ဂဘာတဲ့တော့အေးအဲ့ဒါကြောင့်မြတ်စွာဘုရားကသူကချွတ်ချင်းလို့ပါရမီကျင့်လာတဲ့ပုဂ္ဂိုလ်ပဲအဲ့ဒါကြောင့်သူ့လုပ်ငန်းသူ့ရဲ့ရည်ရွယ်မှန်တားခြင်းအလျော်ညီစွာမေဃသွားနေကြသို့တဲ့ခရီးမှာအောက်ကမ္မဖဲ့ခွာခဲ့၍တာသာပြမနာတန်လဲထွန်ရောက်ချထုတ်ပုံနာဤတန်ဒီကအထံသို့ အဂမတိလက်ကချင်းရှောက်၍ကောင်းစွာမှသွေကြွားရောက်တော်မူရှာလေတည်းမိဘဆရာသမားများကိုသားကိုသမီးတို့အပေါ်မှာချစ်ခင်ယူရပြီးတော့မျက်ကြည့်ထောက်ထောက်ကြည့်တယ်လို့ဗုဒ္ဓမြတ်စွာကလည်းလူနာပြမသတ္တဝါတို့ပေါ်မှာ မဟာကရုဏာဖြင့်လွံ့မြောက်၏အတွက်အမြဲတမ်းထောက်ထောက်ကြည့်နေတယ်။အေးဒါကြောင့်အခုဆွမ်းခံသွားရလဲငါအတွက်ဖိုင်းဝပြီးရောလို့ဆွမ်းခံကိစ္စဗရဏမထားဘူး။ကြွထိုက်တဲ့ပုဂ္ဂိုလ်တွေကိုချွတ်ဖို့ရအပြင်လဲခရင်းလျှောက်ပြီးတော့ပုံနာရှိရာကြွားရောက်တော်မူတယ်။ဟိုရောက်ပြန်တော့လည်းပဲသူကချွတ်ချင်တဲ့ပုဂ္ဂိုလ်ကိုဒါကြောင့်မရိတ္တာဤဂိဟင်္ဂရောတိဗျာမနာ ဗျာမနာဩပုံနာတွင်သင်သည်ဂိဟင်္ဂရောတိဘာလုံ၍နေပါသလဲရှေးကတော့ပါဠိလိုပြောကြအရိယခမေကဖြစ်တဲ့ပုံနာကယံဝဝပိတ္တမိတိခေတံကတတိကောဓမဝုရှင်ကြီးကောဓမယံဝဝပိတ္တမိတိဂျုံမယောစပါးဆိုင်ပြုမယလို့ခေတံကတတိလဲထွန်နေတယ်ဘုရားတွေဘာတွေမပါဘူးဘာကြောင့်လို့ဆိုတော့ဗျာမနာနဲ့ခတ္တိယကရှေးအစဉ်အဆက် တမျိုးနဲ့တမျိုးဟာအမြဲတမ်းမျက်စောင်းထိုးနေတယ်ပေါ့ဗျာရောက်လွယ်အောင်ပြောရတယ်ဗျာမနာကလည်းသူတို့ကအတ္တဇံနဲ့
ตรุอะเปมนาเปมมาจีเยขันล้วงงามวยดาเด้เปียฮ้อเอออคันติยะเมนမျိုးดินยาท้าไลอะกูยะหันตามนี่พญาจวนตรุอะเปมมาเยฉีก็พွားดาเด้เปียเอ้อล่ะจังสินตาลีปุฎราฮะตุกะเมรอจีติตานะมีคนพอรู้ยะหันน่ะဖြစ်ตွားไปแม้ลูกออกตันซาเปมมาเยฉีเราก็พွားเด้สุดะอซวยจังเตย่าใส่มวยซาลูกตุติไม่ตาเดชดิบัวเน่เปกังกุงตွား ชา ရှင်သာရိပုတ္တရာမိခင်ကြီးလည်းအဲ့ဒီအတိုင်းပဲเนาะအသက်90ကျော်မှအမေကြီးစုမကြီးငါမသေးဘူးဆိုပြီးတော့ရှင်သာရိပုတ္တရာသည်အဲသူများတကားတွေတော့ချေချွတ်နိုင်တယ်သူ့အမေမိစ္ဆာဒိဋ္ဌိကြီးမချေချွတ်နိုင်ဘူးလို့အမ ्या ရဲ့ကဲ့ရဲ့သင်းညိုဇဂနင်းဆိုမခံညာရအောင်ဆိုပြီးတော့တရားရအောင်သွားပြီးတော့ချေချွတ်တော်မူပါတယ်ဆိုတော့ချက်ကဗြဟ္မဏဆိုတဲ့ပုံနာတွေဟာအယူသီးတယ်အဲ့ဒါကြောင့်မြတ်စွ
ဖြစ်တဲ့အခါမှာဘုရားရဲ့ကရုဏာကြီးရှိသောအသံသူနာတဲ့စိတ်ဝင်သွားတဲ့အခါမှာအလိုလိုစိတ်ဓာတ်ဒီနှွံ့ညောပြီးတော့ဘုရားပေါ်မှာခင်မင်းတဲ့စိတ်ဖြစ်လာလို့ ဩသခေါတမယံသခေါတမခေတံယောမဘိသမိတိဒုံချုံမယောသဘာဆိုင်ပြုမယ်ရလူခေတံကတတိလဲထုံနေပါတယ်အေးအဲ့ဒီအခါကျတော့မှာတဲ့နောက်ကရှင်သာရိပုတ္တရာရှင်သာရိပုတ္တရာလည်းယမနာမျိုးပဲ နောက်မှာခတိယမျိုးဖြစ်တဲ့ဗုဒ္ဓမြတ်စွာဘုရားအောက်တပိအဖြစ်နဲ့လာရောက်ပြီးတော့သာသနာပြုတယ်အဲ့တော့ရှင်သာရိပုတ္တရာကလည်းအနုဓမ္မစာရီတဲ့ ဖယံကိုအတုလိုက်ပြီးတော့သူကချက်မြတ်စွာဘုရားဒီဤပုံနာကိုနှုတ်ခွန်းဆက်ခြင်းဒီတစုံတခုသောအကြောင်းမဲ့မဟုတ်ဘူးဒီပုံနာအကျိုးရှိရာရှိကြောင်းမဲ့တဲ့ဟောအဲအဲ့ဒီလိုကိုမြင်သိတော်မူပြီးတော့ရှင်သာရိပုတ္တရာလည်းဂိင်္ဂရောတိပြမနာဟောပုံနာသင်မလို့ရနေပါတယ်လေဒီနေရာလေးရထားဘုန်းကြီးတို့တရားဓမ္မတွေလည်းစဉ်းစားကြမနေ့ကလည်းပြောခဲ့ပြီ လောကဘာသာရေးလောက်တဲ့နေရာမှာတစုံတခုအရှင်မပြေမှုရှင်နောက်တွန်သွားလိုက်တာပဲတော်ပြီပြောမှမရသူ့မပြောတော့အဲဘာသာရေးတာတစ်ချိန်တစ်ခါရဲ့အဲ့ဒီလိုအရှင်မပြေမှုကြောင့်နောက်တွန်တာပါရှင်းပွားရေးကြီးပွားရေးလူမှုရေးအိမ်တော်ရေးကြတော့နောက်မတွန်ပါဘူးနောက်တွန်သလားပြိတ္တာအဲအဲ့ဒါပဲဒုလူတွေညံ့လာဆိုတာဒါပဲခွန်ကြီးတို့ကဒါစီအမရအားတခါလေကိုသားကသူသမီးကြိုက်ပြီဆိုရင်သွားလိုက်တာခါလေပိုက်ရဲ့နားရဲ့
ตะกะรีตะท่องงายาลีเจ็ดลีกุขอจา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 ตะกะรีตะท่องงายาลีเจ
ပါဒာဟိအကြီးပါရင်လူမွေးအိမ်တော်ကြီးကြတော့ဒုလူတွေဟာအောက်ကျခံပြီးတော့ဆရာအာစရိနဲ့လေအကြီးကြီးဆိုပြီးတော့မှတွာလာကုလူဆက်ဆံညပါဒာကြီးတခုအစီမပြေတော်ပြီငါအလုပ်တာအကောင်းမှမထင်မဲ့ဆိုပြီးနောက်တွန်သွားကြတယ်လုံးဝမဖြစ်တဲ့မှာဘူးပရိသတ်အဲ့တော့သာသနာပါဒာကြီးအတွက်မိမိတို့ဟောပြောချက်ဖြင့်နားဝင်ရှင်းလင်းသွားပြီဆိုရင်ဘုန်းကြီးတို့ရဲ့ပြမရကျဟောရကျနတ်ပါ ಬಿ အဲ့ဒါလို့စိတ်ဓာတ်ထားကြသမှာငါတော်တယ်လို့မဆိုပေမဲ့ဘုန်းကြီးတို့တရားတော်မှာများဟာတော်တိမှန်ကန်တဲ့ဘာသာရေးဘက်ကလူမျိုးရေးဘက်ကအေးကိုယ်နိုင်ငံတာယာရေးဘက်ကဆိုပြီးတော့ထောက်ကူမတည်တဲ့ပုံကိုယ်တွေဖြစ်ကြပါစေ။သဘောပေါက်မလားပဲ။ဒုဋ္ဌကံမီမင်းကြီးလေပြောသွားတာ။ငါတွေ့မြမြောက်ချမ်းသာရောက်ဖို့ခုလောက်ကြိုးကိုအမထုတ်ဘူး။ အော်သူအတွက်ဆိုရင်တဲ့တလောင်းပင်ပန်းမှာအာမထုတ်ဘူးတဲ့။သာသနာကြီးအတွက်10ပွဲကြီးတွေကိုအချိန်နဲ့ဆော့အချိန်နဲ့ဆယ်ကျော်တိုက်ခဲ့ရတယ်ပြိဿ။ဒုဋ္ဌကံမီမင်းကြီးများဣလာရာကြီးကလားတွေနဲ့။အေးအဲ့ဒီအခါမှာသူနဲ့တွဲပဲဆိုပြီးတော့ဘုရားကြီးတွေရှိတယ်။အဲ့ဒီမှာအဝေရဆိုတဲ့ဘုရားကြီးကလောကီ10ပွဲပြီးတဲ့အခါလောဘဒေါသမောဟကိလေသာတွေနဲ့လောကုတ္တရာ10ပွဲဆင်နွှဲကြရာရ
ဖြစ်ွားတော့မှာတချိန်ကလေသူ့ရဲ့ခုနကသူ့ရဲ့ကောင်းရှေ့ရောက်အဲ့ဒီရှေ့ရောက်ထဲကအမေရရှစ်သူကြီးကိုသူကတန်းတာတချိန်ကငါစစ်တိုင်းရအမေရရှစ်သူကြီးကိုတွေ့တဲ့ကျွင်ငါစိတ်ထဲမှာအောင်းပြီဆိုပြီးတော့အတက်ရှင်လမ်းမှုဖြစ်ခဲ့ရအခုငါဟာတဲ့သင်မင်းနဲ့ရှစ်ခင်းနေရတယ်ဒေဂာနိကလာငါမအားငယ်နေတဲ့အဘယယဟန္နာမထေအဘယရှစ်သူကြီးလာရင်ကောင်းမှာပဲသူတို့ဟိုကယဟန္နာကြီးကမအား
ဟောတော့ဒုဒ္ဓဂါမဏိမင်းကြီးလေအာရှင်မရတို့မဟုတ်နဲ့တပည့်တော်လူပေါင်းများစွာတတ်လာခဲ့ရတာတပည့်တော်အတွက်ဘာမှအမြတ်ထွက်မှာမဟုတ်ဘူးအဲ့တော့အဘိယမထေရဲ့ကိုယ်စရေရဟန်းတော်တွေကဘာပြောတော့တခါကြီးတတ်တဲ့အထက်မှာတဲ့လူဟာတယောက်နဲ့တစ်ချမ်းပဲပါတယ်တဲ့အမှားတော့ရှေ့ပွားပေါင်းအကျင့်20ကျော်တိုက်ခဲ့ရတာပဲသွေးချောင်းစီတတ်ခဲ့ရဒါပေမဲ့အဲ့ဒီတဲ့လူဘယ်လောက်သာပါတယ်တ
taranagong tila tiduga dayau. Taranagong tachan, dama mutila tachan di tachan me. Taranagong yo tila yoshima. Tajang punya mania biogera, shilin yana, tini duria loga miya yibe. Taranagong pa mama di butila, pa mama di butu berita. Pada ibega, eda lau sobiro luni da. ไกลดอบีไอ้นี่มาจีงัดเมียเมียวฉันตายาบุคคลเราเจ้าก็อามดอกบุกดามยาตัวตาตนาอีอย่างไรยาอัดรู้สิบชาคุ้มหมดแต่ส่วนจูบะแต่ส่วนจะแต่ส่วนอาถางาจูซาดีงาอาศัยเวอเมียดีโลทุกท่าคำนี้ไม่ยิ้มยาอุดรจูตัวเก็บอะไรถ้าจะพูดอีกเรื่องอะไรมาดีเลยพันธะตาตนาอีเป็นมาอุ้งสองเนี่ยเนี่ยอะไรเจ้า เดี๋ยวบริมยามยามพี่ชักคำบริมยามยามพี่ธรรมเดียร์นะเดี๋ยวอะไรอัดเอาไปรอเสียทุกข์มีมันยาไปรอไม่พูดในบางวิจารณ์มาว่ามันยังรับได้อากูพยายามจีดะงากูเนี่ยดีเลยแต่มาไม่ได้จะอาบุลมานามาทาวเอร่าเลโรย์อุดวาไปรอโอปุนาเดมาลุงนี่เดเล ฉันอะไรพวกเราเลยพยายามดูแลบิดาอุปนิบาลุนี่เดเลยเชื่อมากันนะเชื่อมากันว่าเชื่อนานาเชื่อโนรุนาเชื่อบาลีแต่ก็เลยอาลุงอ่ะพยายามอ่ะโอ้ดีโลชีก็ข้องสองลำบากตัวเองดูแลไปดูแลบิดาพี่มาไปลุงนู้นจะเลยจ้าฮ่าปุ่งน้าอีเขมียเอ้ยมามาหน้าดีเยอะจ้าบิดาพยายามตัดหน้ารอมาเขมีเนี่ยสิบเชื่อละ ไอ้โลเน่เนี่ยนั่นล่ะเราจะตัวเราพยายามตุยอีตัวมาจุลตุยบุลิจิงานี่อาเป็นทุเรียดจริงตัวเราพยายามนะโอปงนาเดเดอีว่าเกิดได้จูมายอเกิดดีตามมานานุเปียจูมายลาโอปงนาเดียจูมายอจะบาดวิปีเปียจูนงปักจ้าไปลาจีจ้าตัวเราเสวยเนี่ยจะไม่รู้นักการต้องสิเดอากาปงนายเสียตัวเป็นนุยโยละ เมียนได้มาเป็นเชิงอรมาลิวยาเต้ยเจียงกับบีโร่เสียมีอาเมียช่วยเลยอย่าเพียงอุตส่าห์จีบารอไอ้ยานี่น้องนั่นล่ะเราจ้าเฮียก็รอดีบีอารมณ์เลี้ยละดีเลี้ยละจีเอ็ดีนี่ยามมามุจิเลจิจับบีโร่ปงนายเลยอาเมียรวยสิโนวัดดีมีเอ็ดใจจับบีโร่เบียสิเลยเมย์เฮียก็รอดีที่ท่าน ไอ้เราดีเด็ดว่าได้ยาวตอนนี้อาเขาเนี่ยอาเบียนจวัลุพี่อาเมน่าโอปงนาเด็ดเด่นยิ่งจูมีเฮียว่าคิดดันจูมีโอจะว่าเกิดที่ตามมันนั้นนู้นเปียจูมีอะไรโอปงนาเด็ดจูมีโอสกินิเขาเห็นละไอ้เราปงนาเนี่ยเลยเว้ยอีสานวัดวิวาลัยที่ตามมีดีโอตุกังกูรุมันนั้นเดียวกันนี่เนี่ยพี่อาเยียร์รู้ไหม ถ้าเกิดช่วยเว้ยบิดกันละเลยว่ายิ่งกับบิดอันนี้ก็ได้จะไม่ว่าเกี่ยงจีบีดีเด็บเชื่อบิดอันนี้ได้อันนี้มาพยายามกันลาบิดอันนี้อาจจะมีได้ค่ะโลกจะกับปูไล่เอเมียนได้มาไปเชิงอรมาตาจิตามบันนะอากาศเวียนมีที่จะไม่ว่าจะว่าเดออารมณ์ยิ่งเด่นบิดสูงแม้สบายเลย ตัวมากันบีเสียไม่รู้อะไรเป็นตามวิปากันควรจะวิปัญญ์กันเลยตามีพี่อุเมต้องยิ่งในตัวยาโรไม่ได้จะก้าเข้มงวดอาบีพอที่จะไม่ว่าจะว่าด้วยยิ่งเด่นกิจจะบีเด็กกามาเสียไม่รู้ก็เลยควรจะวิปัญญ์วิปากอุเม
ไอ้ราเนี่ยปุญญายีอะไรกันนี่เนี่ยเปียยยิ้มโซบิโรมาอาศีอาศีนี่ช่วยไอ้มาพญากะแล้วเว้ยเด้ที่ปุญญายีโรอปอมางาบาเนี่ยห้อยะแม่สุดาพญายื้อเฉ่ทาไปบิไอ้แล้วปุญญายีก็ไปดิดิเซ็งนี่หมอลีญาเอยเว้ยอ่าที่โจมิโยสวาดิยิ้มเด้ยิ้มเด้มิโรยองชะยองชะมิโรปูรามัตตาลีเนี่ยบาไม่ญาไม่พอเปียเค้ามาดูดิกรีตวินทีวีเลตะลุงเนาะเว้ยอ้อมแม่ สีดีเลตะลุงเนาะเว้ยอ้อมแม่ฮล่ะเอ้โหเบ้พ่อนี่บาลุแม่เบ้เจ้าบาลุแม่တော့ป่าวาวุป่าดล่ะไก่เมียวป่ามาป่ามาป่าเทพบาผู้โดบไรตาเตยาเตยอดต่อชีก็ชีบาเลยแม่งาเบลุยะลายงาอ๋อโลกายีมาบาฤดูแล้วจองกามยาสีดีมาลุแล้วสาเทนไนดีบาลุแล้วยิตาดีบาลุแล้วอากูမျိုးปู่บาตากูยามาสาเทญาณนี่ เอ้สาจีไนดิสัตติภิบาลุเลยสุบิอโจปิราก็แน่มาแน่บาคู่อัตตกะเลดาโกจีปัวชันนาโบจีจาเนาะกรอก็สรกรอเปียวปิบาบิกรอรุหลุเรหลุอะตั้งเตยาชีตวาบิปริตากะนี่เวอะริโกลาเวมัชวยีนุก็เสดิ้งเนี่ย 阿比奥宗那边，该多比他讲，各方的各方的各路庙各庙，越过大米一转，风雨路的家人买的几家，咱们这样讲，咱们说的阿达么三家咱们呢？他风雨路可不要讲了，路的地方的，啊，看那那的，那个罗的，别的些的，为啥不罗的，表你那里？哎，阿拉路的家人风雨路，看买买的，听你讲了，没把握，大的那罗个，阿龙我吃开龙路。 มาหุดามามานาตาธนาจีญ่อมัตตัจจะบาสินเนี่ยสุบิพุ่นจีโดပြောတာပါဒါကြောင့်လဲโปรโมชั่นမတက်တယ်ဆိုတာသိပြီးတာမတက်ချင်တဲ့နေပါစီပြေးတာတာธนาအတွဲအတန်ရှင်းကြည့်လင်းသွားရင်ဒါဘုန်းကြီးတို့ရဲ့ဟောရယူမောရယူနတ်ပါပြီဂိုင်းတော်ပြီဗျာအဲဒီလိုဆိုပြီးတက္ကလာမြတ်သွားဗျာကိုရောမြတ်ကြီးကအယံသိပုံနာကိုချွတ်ဖို့ရာဆိုပြီးတော့နေတယ် ဒါပေမဲ့လည်းပုံနာခမရမှာတော့အပြက်ကိုမမြင်တော့အပြစ်သဘောလေးနဲ့ရွှေရောင်းဝဲနဲ့တဲ့ဂျုံကင်းကြီးကနေပြီးတော့ငါးဒီရောက်နာပေါက်ကပြီးတကားလာဘာဝဲမညာဝဲမဲဟိုအာဒီဟာအဲဒီလိုနေတော့ပြုံးနေတဲ့ချိုပြီးတော့အကာလမေကိုပါဝတိအကာလမေကိုအခါမဲ့မိုးကြီးဒီပါဝတိရွာလေးတော့ဤ မတင်မှာဖဲနဲ့တခါတည်းပဲမိုးကြီးတိတ်တက်လေးတွေတက်ပြီးတော့တဝန်းဆိုပြီးတော့မိုးကြီးရွာချတာအဲဒီမှာစိတ်ကွင်းရဲ့အိမ်မက်နဲ့အပြက်ကိုထက်မတွဲဖဲအဖြစ်ကလေးတစ်ဖက်သားနဲ့သုံးသားနေတဲ့ပုံနာကြီးဟောအာယုံကြောင့်စိတ်ပြောင်းသွားပြီတကွာတော့ဂျုံမယောကင်းကြီးကိုအာယုံကိုချစ်ပြီးတော့ပီတိတပည့်တစ်စိမ့်စိမ့်နဲ့ဘာဝဲမညာဝဲမဟိုဝါလုံးမဒီယာလုံးမဲစိတ်ကွင်းရဲ့အိမ်မက်မှာပျော်ကန
ding kong nare. Senye ne dala. Loka biyo biyo biya biya biya. Dilo da leji moji jam meso ye. Asina wadi mi yisam biro ma. Ngadu ye chumi yo samari miyo kuno ma be. Ha moji a yuali tu te te ma. Pan long su ne au so biro abu re we ne. Epo ne ma yile tu ni la kong bo biya. Adalo nabrai ta ye moji ga yuwa ton lai ta. Mana mudeng ne aka jaro pung na yi sing ne ro ti. Masih ada bulu. Tapi malu, mianjika, jijin tapi, tu layami tua jiroga, ho. Cau, kau meyoh sabari, tamwe tamema masih ada bulu, yimyo padwabi. Paham ya, tak leh? Ini lo, yimyo padwabi suruh, punyiru peritah leh, dibidawa. Logatan hega, ludhari. Ludhari suruh, asu logatan tuye, nyu chong kwe leya biro mali, a puben tokari, pshinira. Anga tere yidu nalu nyaga sikuyi ime kabaha pya jibi Ngam yudaba yutari jwe yutari palu me nyalu me sure Ime si mangini alu pya sikumi Pesaji halu miyatang no makhanai Toka pshinire Babini bali Kainso mamyo limbe Biyongane Ule unhaine Mamyo limbe Biyongane
nale na naide, mamyo lembe, biungene, dile di naide, era lido sinye nyabia, noga piuyo nute, lasane akama, erima, wayama, palama, tobiro, ayueye ama, kon aye ama, erime sibaru, yaduru, anaru, lene do sije no, kongde no bo. Ari ama ni ne chobi ro te yagu mi chada jare mami ne ni twa la jini ni wen bo pshita lo be agu le poji ro nu ne yo shen biyo mi chen nga pare ro o me nau shong shi je di wen yin ten len ta shi je nga te me nau shong shi je di kubo wa ni wen ya ni a ni twa ga ni ni wen ya ta lo re Jama je sura nau chombre dama jama je mani gom chome, anda shenye hati je mani gom chome, biye jau jadani miya dami daru nene ya jeni nau chom erare alo cho chom ja bida gala kwe kwaya je mani gom chome, dagu tetwe taba, mahe labi ta, era tetwe mata ye ma biye le, loga ma. Di dai bama dou dama bawe ne twaro ho mwe zuri nwa jang kwe jang nwe laro bama mata nai no kwe ta ero dou dong we kai twade poku wa kwe zu nwa jang la yin ne tugu kangwe me zuin le kangwe nai ne ma yela dama ma ho yin tugu pe sha yin le pe sha nai ne era jo te ya dong we le di kusi pa bo lo de pa lo ta le เออไอ้อะไรก็คนก็ပြောတယ်အတိုင်းဝိညာဉ်တင်းလင်းသက်ရှိခြင်းငါသိခြင်းနောက်ဆုံးရှိခြင်းဤဟုတ်လားနုနဲ့ယုတ်ခြင်းပြုမြင့်ခြင်းငါဦးခြင်းနောက်ဆုံးရှိခြင်းဤပြီးတော့ပါတော့ယောဂကင်းရှင်ကြာမှာခြင်းငါအဲနာခြင်းနောက်ဆုံးရှိခြင်းဤကိုယ်ဘဝရဲ့ဏိခုံးကလေးကိုပြန်ပြန်ပြီးတော့ရှင်းတာအဲ့လိုရှင်းတာထားပါမှမိမိမှာခန္ဓာရဲ့ရှိလာတယ်တကယ်ဦးနာသိဖေးနဲ့တွေ့တော့ဟင် ပါဆန်းတယ်လေငါကြိုတင်ပြီးတော့တွေ့ထားတယ်အေးငါတွေ့ထားတဲ့လာဖြစ်တာပဲချုပ်ပြီးတော့ခန္ဓာမှုရှိသွားတယ်ဗျာသဘောပေါက်မလားပဲအခုဘုံသားကြီးကပါတယ်လို့အဖြစ်တခုလေးတွေရွေးကောက်ပြီးတော့မြင်ထားတယ်အပြက်ကိုထက်တွေ့မထားတော့အခုအကြီးကျယ်သောကရောက်တာပဲထားရအောင်နဲ့ဗဇာကြီးဟာမျက်တောက်တမခနိုင်မှုသွားပြီရေစုံမျောသွားပြီ ไอ้หลอฉบี้တော့ไอ้เปลี่ยนตัวปุญญิมาကြီးอ่ะเลยติดนออูโลไม่ชันตาบุตะหยอดๆจะก็ไม่เปล่าไหนแล้วจองนี่ปูชาปิตะกาละนี่แหละไอ้นี่ก็มาเมตตาพระยาก็งาอลุ่ยญิยောက်ปีโลยัวเด้มาซ้นกันปิโลพระมนัตตปุญญาอิตันติกาทันโตอกมาติจั่วโรมุพยามีไอ้นี่တော့ลิพระมนัตตุราโตวากิสันตา ยามโนปุญญาจิตติทุราโตวาวิมะตาเลอาฆิสันตังจั่วละตบกะวนตัมยัตตวะพยาโกดิตวามิเวตัมโนโกตมโหยังโกตมะติมังงะโกอัตตาติทุกขมัตตายะตัตตายะยะสีโลเรตั่วตายอกวาอาปิตกะเปาะจะผู้ยังอะตวะกิสสติเมญีลายอกนะกาโหยังโกระมาลาบิไซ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 เน เอกานะตุตวายะขะยิโตชุมยอสบาติเปชิตะเมญแห่บิถ้าจองงะโกตะไงจิงกองบีบิเออาปิสะกะเปาะยะอ๋อลาหันตุเยลุพะยาโกตะกะเดไอ้มอมมาเป็ดติเป็ดนาเต็นท้าเดอาสะกะเปาะมะถั่วตอกะกะยิมมาซุเลยตอกะกะบาผิดเดเอยิมมาซุนี่ล่ะ เออไอ้นี่ก็ปูหลองละเนี่ยแลจ้องกูสรุปนี่อเจญญ์မျိုးฉะတော့พระญาติก็บาပြောแลยามนาโอปุญณปรุฏฐาสิทธิ์ตอกิระสิทธิ์เปยฤณีดล่ะโอปุญณาเนี่ยติสิทธิ์เปยฤณีดล่ะกูก็เตียฮ้อจินเนาะกูก็ไปนึกเสียยาดาป่ะ